အားလုံးပဲမြင်လာတော့ယနေ့မှာတော့ကျွန်တော်ကလူသုံးများတဲ့ဒေတာအကြောင်းကိုနည်းငယ်ပြောပြမှာဖြစ်ပါတယ်။ဒေတာဟာကမ္ဘာပေါ်မှာအကြီးမားဆုံးမော်တော်ယာဉ်ထုတ်လုပ်တဲ့ကုမ္ပဏီတစ်ခုဖြစ်ပါတယ်။ဒေတာကို1939ခုနှစ်မှာဂျပန်နိုင်ငံမှာရှိတဲ့ကီချီရိုဒေတာကစတင်တည်ထောင်ခဲ့ပါတယ်။ဒေတာဟာစတင်ထောင်ခဲ့တဲ့ချိန်ကနေစပြီးတော့နေ့ချိန်ဒီတိုင်အောင်ဂျုံကြီးစိတ်ချမှုရှိတဲ့စမ်းသစ်ပြည်တွင်မှုတွေကြောင့်ကမ္ဘာမှာနည်းနည်းထူးခြားလာခဲ့ပါတယ်။ဒေတာဟာနိုင်ငံပေါင်း190ကျော်မှာလဲပတ်နေပြီးတော့အမေရိကန်ဂျပန်နဲ့ဥရောပတိုက်အာရှတိုက်တို့ပါဝင်နိုင်ငံမြောက်များမှာထုတ်လုပ်တဲ့စက်ရုံရှိလာခဲ့ပါတယ်။ဒေတာရဲ့ထင်ရှားတဲ့ model တွေကတော့ဒေတာကိုရိုလာသူကတော့ထွက်ခဲ့တဲ့အမျိုးအစားတွေထဲမှာခေါင်းအကောင်တွေအမျိုးအစားဖြစ်ပါတယ်။ဒေတာကမ်မီကတော့လဲလက်တန်းကစလုံးကားမျိုးစားဖြစ်ပါတယ်။ဒေတာအိုက်လက်တာရှိခံတဲ့ထွက်ကားမျိုးစားဖြစ်ပါတယ်။ကပောင်မှာလည်းလူကြိုက်အများများခဲ့ပါတယ်။ဒေတာလန်ခရူဇာအောက်ဖရိုထဲမှာ performance ကျန်းပေးနိုင်တဲ့ကားမျိုးဖြစ်ပါတယ်။ဒေတာဘက်ဖိုcompact ဆက်တဲမှာချောင်းအကောင်လုံးကားဖြစ်ပါတယ်။ဒေတာစပေါ့တိုက်ကားတွေကိုထုတ်လုပ်ခဲ့ပါသေးတယ်။စာပါရီ BMW နဲ့ပူးပေါင်းပြီးတော့Toyota GR Supra နဲ့ Toyota GR 86တို့ကိုလည်းထုတ်လုပ်ခဲ့ပါတယ်။ဒီမျိုးလေးကလူချင်းမင်းတို့အတွက်ကျိုးရှင်နေဆိုတော့ကျွန်တော်ကောက်လေး line follow လေးလုပ်ပေးခဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်